ာသူ့ရဲ့ယက်တီချက်ကကျွန်တော်တို့တိတ်ကြည့်ပြီးတော့ရှင်းရှင်းလင်းလင်းပြည့်ပြည့်စုံစုံမရှိဘူးလို့ကျွန်တော်ခံစားရတယ်။ပြီးတော့ကျွန်တော်တို့ ਨੇ ဒူစီပွားရေးဖက်လုတ်တဲ့နိုင်ငံပြည်ပြည်ပေါ့နော်။ကျွန်တော်တို့ဘက်မှာကျွန်တော်တို့ပြည်သူတွေရဲ့အတန်နားထောင်ပြီးတော့လေ။ဟာပေါ့နော်။အပြေအဝထောက်ပံ့တာကိုကျွန်တော်လိုချင်ပါတယ်။အဲ့လိုမျိုးကုလသမဂ္ဂမှာသူတို့ရဲ့အချို့သောသဘောထားလေးပျော့ပြောင်းနေရအောင်လို့ကျွန်တော်တို့အနေနဲ့တော့လက်ခံလို့မရပါဘူးလို့တော့ကျွန်တော်ပြောချင်ပါတယ်။တရားကိုကန့်ကွက်ပါတယ်။ကန့်ကွက်ရဲဆိုတဲ့အကြောင်းရင်းကဒီဟာကတရားဥပဒေနဲ့မညီပဲတိုင်သွားတဲ့စစ်ဆိုးကစနစ်ကိုဒီစနစ်ကြီးကိုလက်ခံလို့မဖြစ်ဘူး။ဒါအကျင့်ဖြစ်သွားလို့မရဘူး။တရားကိုကန့်ကွက်မဲ့အချိန်မှာတကဘာလုံးညီညွတ်ကန့်ကွက်မဲ့အချိန်မှာတို့ကထောက်ခံလို့ကျွန်တော်တို့လက်ခံလို့ပါ။သူတို့ဖက်ကပြင်းပြင်းထန်ထန်ရှုံချတာမျိုးတွေမရှိဘူးပြီးတော့ဒီဂျာနီပုံစံမျိုးပဲနေတယ်ပေါ့နော်အဲ့ဒီအတွက်ကိုဒီစင်ကာပူဖက်ကနေပြီးတော့လေဒီမြန်မာနိုင်ငံဓာတ်တွေအတွက်ကိုတရားမျှတမှုရှိအောင်ကူညီပေးဖို့အတွက်မျှော်လင့်ပါတယ်ရှင့်ဟုတ်ကဲ့လက်ရှိကျွန်တော်တို့မြေမုံရဆိုလို့ရှိရင်စင်ကူကမြန်မာဘက်ကနေပြီးတော့ယက်တည်နေတယ်လို့မထင်ဘူးကျွန်တော်တို့ဆန္ဒပြနေတဲ့သူတွေဘက်ကယက်တည်နေတယ်လို့လည်းကျွန်တော်မမြင်ဘူးအဲဒါကြောင့်မလို့ဒီစင်ကူတယောက်ဒီနေ့မှရောက်လာပြီးတော့ဆန္ဒပြတာဖြစ်ပါတယ်ဖီယာနေနဲ့လာပြီးတာဖြစ်ပါတယ်တခြားနိုင်ငံတွေကနေပြီးတော့ဒီကျွန်တော်တို့အားပေးတဲ့သူတွေဒီတော့များနေကြတာမှပဲဒီစင်ကူတယောက်ကျွန်တော်တို့လုံးဝအားမရပါဘူးစင်ကူနိုင်ငံကကျွန်တော်တို့နိုင်ငံတိုးတက်သွားမှာတော့တကယ်မြင်မြင်ရလာလို့တန်လျာအကြီးဝင်မိပါတယ်ခင်ဗျာဟုတ်ဒီလက်ရှိကမတရားမှုကိုတကဘာလုံးကလည်းသိကြတယ်မြင်ကြတယ်အဲ့ဒီအတွက်ကိုကစင်ကာပူကဒီကျွန်တော်တို့အစည်းအဝေးပွဲမှာကျွန်တော်တို့မြန်မာနိုင်ငံတို့ကလက်မခံဘူးပေါ့နော်အဲ့ဒီတော့ကျွန်တော်တို့အနေနဲ့ကတော့နိုင်ငံသားတယောက်အနေနဲ့ကတော့သူတို့ပြောတဲ့အရာတွေကိုကြောတယ်ရှင်းပြရှုပ်ချရတယ်ကျွန်တော်တို့ဒီမှာလာပြရဆိုတဲ့ဟာတခုရတယ်သူတို့ကျွန်တော်တို့ဘယ်လိုမျိုးပြည်သူတွေဖြစ်ရှင်တဲ့ဆန္ဒရှိတယ်ဆိုတော့သူတို့မြင်အောင်သိအောင်တမတိုင်းတန်အမန်းနဲ့တကွာတခြားတွေပုံမြင်အောင်ကျွန်တော်လာပြခြင်းဖြစ်ပါတယ်ကျွန်တော်တို့နိုင်ငံကိုကျေးဇူးပြုရဲ့ကုညီဆောက်ရှောက်ဖို့သူတို့သိအောင်ပြောပြခြင်းဖြစ်ပါတယ်ခင်ဗျာ CDM CDM မတရားအနာသိမ်းထားတဲ့မင်းအောင်လိုင်းတို့ ਨੇ ပေါ့နော်အတူဟိုဖြစ်ပေနဲ့ညီမတို့ဘက်ကိုလုံးဝဟိုပေါ့ရက်တီစီစင်ပါတယ်ညီမတို့ပါဟိုမတရားသိမ်းခံရရတွေရောညီမတို့ညာဘက်ညာဘက်ကြာရင်မအိပ်ပြောပဲနဲ့နေခဲ့ရတွေရောအချိန်တွေအတွက်ညီမတို့လည်းရန်ခံစားရပါတယ်အဲ့တော့ညီမတို့ ਨੇ ပေါ့နော်တူတူဟိုပေါ့ရက်တီပေးဖို့ညီမတို့ကအလူးညွတ်တောင်းပန်ကြပါတယ်တို့အလူးညွတ်လည်းပြောဆိုကြပါတယ်